ဒီဇင်ဘာလ30ရက်နေ့ MCC မှာကျင်းပမှဖြစ်တဲ့ပြည်တော်စုတိုင်းရင်းသားများပညာရေးရံပုံငွေဂီတဖျော်ဖြေရေးနဲ့ဇေယောင်းပွဲတော်အတွက်အချိုဂီတဖျော်ဖြေရေး promotion ပွဲကိုဒီဇင်ဘာလ28ရက်နေ့ကရန်ကုန်မြို့ပြည်လန်းရှိတော်ဝင်စင်တာမှာကျင်းပပြုလုပ်ခဲ့ပါတယ်အဲ့ဒီအကျိုဂီတဖျော်ဖြေရေးမှာအာဇာနီဟန်ထွန်းလင်းလင်းနဲ့တင်းနှံ့ရှင်တွေတီးဆိုဖျော်ဖြေခဲ့ကြပါတယ်အဲ့ဒီဖျော်ဖြေပွဲမှာဒီဇင်ဘာလ30ရက်နေ့အတွက်ဂီတဖျော်ဖြေရေးဝင်ကွင်းလက်မှတ်တွေကိုရောင်းချခဲ့ပါတယ်ဒီဇင်ဘာလ30ရက်နေ့မှာပြုလုပ်မဲ့ပညာရေးရံပုံငွေပွဲဖြစ်မြောက်မှုမရှိတော့ဘူးဆိုတဲ့ကောလာဟလတွေထွက်နေတာကြောင့်အခုလိုအကျိုးဖျော်ဖြေပွဲကိုပြုလုပ်ရတာဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်တို့ဒီ30ရက်နေ့မှာပြုလုပ်မဲ့တိုင်းရင်းသားလူမျိုးများရံပုံငွေအတွက်ကျွန်တော်တို့ New Democracy Project ကကျင်းပတဲ့တိုင်းရင်းသားလူမျိုးများရံပညာရေးရံပုံငွေဒီတော့ဝင်တဲ့ကျောင်းတော်ခန္ဓာလူ့ကိညာလောက်ကျွန်တော်ကနေအောင်တက်တာတက်တာရွှေ့နေရတော့နေအောင် confirm ပြုဖြစ်နေတယ်ဒီကလည်းတပွဲပြတ်သွားပြီလို့ကြော်တင်နေကြတာရှိတယ်လေကစားအားကြောင့်ကျွန်တော်ကဒီခွဲရမှာပြတ်ဘူးဒါရှိတယ်ဆိုတော့လူ့ကြောင်းမှာသိအောင်ချပြတဲ့ပွဲလေးဖြစ်ပါတယ်ဒီဂီတဖျော်ဖြေပွဲကိုဒီဇင်ဘာလ28ရက်နေ့ညနေ3:00ကနေစတင်ပြီးဖျော်ဖြေခဲ့ကြတာဖြစ်ပါတယ်ခင်ဗျာ